ပြီးတော့မှဘာယူဟာဂရီမှာရှိတဲ့ဆရာမြစ်ထုံးတို့အဖွဲ့တွေနဲ့နှခေါဆောင်ကအတင်းတော်ကညီကိုမော်နမအကုန်စုပြီးတော့မှလူဘလောက်လောက်တို့200လောက်တို့မှန်းထားတယ်ဓမ္မမေဆွေနေရာဖိတ်ပြီးတော့မှအင်္ဂလီဟောကြားနေပါတယ်လို့ဒီချိန်လောက်တော့မရောက်သေးလို့ထင်ပါတယ်ဖြည်းဖြည်းချင်းဆရာဆရာမြတ်သိန်းလည်းသွားတယ်ဆိုတော့ဖြည်းဖြည်းချင်းသွားနေပါတယ်ဆရာဦးအောင်မြင့်ကမနေ့ပိုင်းမှာဆရာမန်းစေးလော်ရီ
ကိုယ်တော်တပုတ်တီးဆိုရအောင်ပြီးတဲ့ခါမှာနှုတ်ကပတ်တော်သွားရမှာဖြစ်ပါတယ်အရှင်ဖရာကိုရရှင်နာမတော်ဒီပုံကြီးပါစေသာသမီတို့ကိုရှင်ဖရာမျက်မှောက်တော်မှာထားလျက်ကိုယ်ရဲ့ကောင်းမြတ်ခြင်းကိုရှင်ဖရာရဲ့ကရုဏာတော်ကိုရှင်သစ္စာတော်တရားတွေအယောက်တိုင်းမှာတက်ရောက်လျက်ဘုံတော်ထင်ရှားသောသူများအယောက်တိုင်းဖြစ်စီပါမိကြောင်းဆက်ကပေးသလိုကြိုးတဲ့တကူဆက်ကပါတယ်နှုတ်ကပတ်တော်ကိုလက်ခ
ရဲ့လွတ်ချင်းကိုရလဲအောင်မြင်သောသူများရောက်တိုင်းဖြစ်စေတော်မူပါကိုရောကိုမျောကြည့်လဲကိုရရှင်ဘုရားရဲ့ကြွလာခြင်းကိုဝမ်းမြောက်ခြင်းနဲ့မျောလင်းသောသူများဖြစ်စေတော်မူပါတခင်ခရစ်တော်ဘုရားရဲ့နာမတော်မြတ်၌ယုံကြည်စွာဆုတောင်းပါ၏ရှေးစွာဆုတောင်းပေးကြညီကောင်မတွေအတူပဲကျေးဇူးတင်တယ်လို့ခြံခဲ့တဲ့ဘက်ကကျွန်တော်ရောက်ခမကြီးဆုံးသွားတယ်မထင်မှတ်ပဲနဲ့ဆုံးသွားပါတယ်ဆုံးသွားတဲ့ခါမှာလဲသူ့ရဲ့ပုံစံကြည့်တာတော့ငြိမ်ငြိမ်သက်သက်ပဲဆုံးသွားတာဖြစ်ပါတယ်ကလထိုင်မှာထိုင်နေပြီးတော့မှအသက်ရှူနေရနေပြီးတော့မှရပ်သွားတဲ့သဘောလောက်ပဲအဲဆိုတော့ကျေးဇူးတော်ချီးမွမ်းပါတယ်လို့ဘုရားသခင်ကအကောင်းဆုံးပြင်ဆင်ပေးတဲ့ဘုရားဖြစ်တယ်သူသခင်ခရစ်တော်ကိုယုံကြည်တယ်မယုံကြည်ဘူးဆိုတဲ့ဟာကိုတော့နှုတ်နဲ့တခါမှမဝန်ခံခဲ့ပါဘူးသို့တော်လည်းပဲသူကအမြဲတမ်းဘုရားเจ้าကိုမေးတယ်ကျွန်တော်ကိုယ်တိုင်လည်းဆရာကိုယ်တိုင်လည်းသူနဲ့တစ်ခါလောက်ခရစ်တော်ကြောင့်ပြောပြဘူးတယ်သူလက်ခံတယ်လို့တော့အမြဲတမ်းပြောတယ်သို့တော်ယုံကြည်ပြီးတော့နှုတ်နဲ့မွဲ့ဖို့တယောက်နဲ့ဖော်ဟောလာလှုပ်တာတော့တခါမှမလှုပ်ခဲ့ဘူးဒါကြောင့်မလို့မျှော်လင့်ခြင်းရှိတယ်လို့ပဲပြောကြပါစို့အတိအကျတော့ပြောလို့မရဘူးသို့တော်လည်းပဲဆရာပါကိုမြင်သွားလဲဆိုတော့ဒီကနေ့မနေ့လဲဒီထိတ်မှာပလိဖန်နေဘသူပါသွားလဲဆိုတော့ဆာဝေဆာရမရှိလူပါသွားတာပေါ့နော်တတိထားကြအောင်အဲ့ဒါပလိပဲရှိသေးတယ်တချိန်ချင်းအသင့်သက်တာဆုံးရှုံးခြင်းနဲ့ဝင်သွားရင်တင်ကောင်းကင်တကားကိုရောက်တဲ့အခါမှာရောက်တော့ရောက်တယ်ဝင်ခွင့်မရတော့သူဖြစ်ကောင်းဖြစ်နိုင်တယ်Amen. တတိထားဖို့ရေးချည်တယ်နော်။အပတ်စဉ်တော့ဒီအသင်းတော်လာနေတာပဲ။အပတ်စဉ်ဝင်ခွင့်ရှိတယ်။ဒါပေမဲ့လမ်းထိပ်မှာစောင့်နေသူရှိရင်ဝင်ခွင့်မရှိတော့ဘူးဆိုတော့တတိထားဖို့ရေးချည်တယ်။ဒါလေးကကျွန်တော်တို့အတွက်စိတ်ချမှုသာဝရအသက်နဲ့စိတ်ချမှုရထားဖို့ဆရာအားပေးချင်တာပါ။ချစ်တော်ညီကိုမောင်နှမတွေနော်လက်လွတ်စပယ်နဲ့ဖြစ်ကြတဲ့ဆန်းသာဝရအသက်ကိုခဏလေးထားပါဦးလို့မစဉ်းစားနဲ့။ဒီနေ့သင်ရဲ့ကေတင်ရနေရဒီကနေ့ဖြစ်တယ်ဟာလေလုယာဟမ်မြောင်များဆိုတော့သူတွေဝင်လာခွင့်ရတဲ့သူတွေမြောင်များသွားရှိတယ်လို့လမ်းထိပ်ကြောင့်မှကပ်ပြီးတော့ပြန်လှည့်သွားတယ်လူတွေရှိတယ်စိုးရိမ်ခြင်းနဲ့ကြောက်ရွံ့ခြင်းဟာစိတ်ချဖို့ပေါ်ပါကွာတယ်စိတ်ချတဲ့သူကရင်းစွာနဲ့လမ်းလျှောက်ပြီးကော့ပြီးတော့ပလိတ်ကိုနောက်ပြီးတော့ဝင်လာလို့ရတယ်ဟာလေလုယာအာစဝတ်တီတမ်လို့ရတယ်နော်ဒါမဲ့အစမပြေတဲ့လူကစဝတ်တီခွန်တမ်ဘလို့မပြောရဘူး။ तू ကလမ်းထိပ်မှာပုံရှူကောက်ရှူနေပြီးမှပဲသူခင်ဗျာလာရမှာဖြစ်တယ်။ဆရာအဖြစ်ပြောတာမဟုတ်ပါဘူး။လွယ်လွယ်လေးနဲ့ passport တွေပေးနေပါတယ်လို့နော်။တကယ်ကိုလွယ်လွယ်ကူကူနဲ့ရန်ဘန်ကောက်မြို့အထိလာရောက်ပြီးတော့မှပေးနေတဲ့အရာဖြစ်တော့ကြောင့်တင်တို့ဘုရားသခင်တတ်နိုင်တော်မူခြင်းကိုစမ်းကြရအောင်။ Amen ။ချမ်းသာတယ်ပဲပြောပြောမချမ်းသာဘူးပဲပြောပြောငွေမရှိဘူးပဲပြောပြောရှိတယ်ပြော။တင်မှာယေရှုရှိတယ်လေ။ယေရှုကပါလေအရာခတ်သိန်းကိုတတ်နိုင်တဲ့ဖခင်ဖြစ်တယ်လေသ
ตื่นตัวอกองซုံးก็เปลี่ยนเส้นไปเลยมันบาเรเนเนเสดงก็บาสู้อเส้นไม่เปลี่ยนได้กาลฤาเกปี้ไปตอหลอกไปบ่อกูตะหลอกลွယ်ๆกุกุเนี่ยทุบไปนี่ได้เคสตะหลอกลွယ်ๆกุเนี่ยอเส้นเปลี่ยนเอาซวยได้ก็ลุบไปนี่ได้เคสมาจูซาไปแล้วลุจาผู้เสียมิตรตาเนี่ยอาเป้เจินเนี่ยบาจ่องเลยดิอเส้นดอหาตมะเตียเนี่ยไล่ชอกได้อเส้นดอตาวิผิดผู้ยันเนี่ยพยาธิกินเปลี่ยนเส้นนี่ล่ะผิดเดอาเมน เนาะพุ่งชูกวยชูเนี่ยพยาธิกินอะไรเราไม่ใช่หรอกท้ายไหนก็มันมาลุမျိုးတွေအတွက်အသင်းတော်တွေကြီးမားစွာဘုရားသခင်ကြီးမားစွာဘုရားသခင်ပြင်ဆင်နေတဲ့ကာလမှာတင့်ရဲ့အသက်တာအားဖြင့်ပါဝင်ဖို့လိုလာပြီတင်လေးအဲ့ထဲမှာဟုတ်တယ်ကျွန်တော်အချိန်နေကြောင့်တစ်ချိန်ကဘာမှမရှိခဲ့တော့ညာလည်းပဲယခုချိန်မှာဘုရားသခင်ဖွင့်တဲ့တကားပေါ်မှာကျွန်တော်ဝင်ပြီဆိုတဲ့နှလုံးသားနဲ့ဝင်ဖို့ဖြစ်တယ်အာမင
antawe ma jan khe de tu de le shi de no ai cha ma tin ma pa bu ye ji de pyo chin na ga da ga phwin na tin twet tin win me lo song phyat da ga tin bawa phit de lo pyo chin de yauk tai ma bhaya thakin kaung ji pe ba se sa di ni ba nok bat daw win ga chin de le so do yong a 16 ma ma the 16 ma pyo de christ daw pyo de a tin daw so de sa ga long le ne pat tet pi ma sia bhaya thakin pho pya Young Chi Duri at Tari Ma Saniniha in Batama, Pimban and Nidi Pitade Saninian Pimban and Nidi Pitade. To the Levesia Kabaucha or Sapido, my Lila Kama, Pia the King, Kabaucha Kai Niko, Vilare Kama. Kuni Mio Doni Mare, no? Chow your lumpans in a yardi, busy Pido, my gin nut at Dreja on it. Any gin nut at a yardi goes, gin nut Pido Mare, to a narrator. Hallelujah. Nare. So, Siara, Pamide Kamasia, Sanini Tragujanosia, Sinzare, Saniniga, Dineti, Piankin, Tamatare, Ubo Nipibare, Dodo, Damatigo Yola, Yonji Duriga, Tening Nima, would you go with all the Shimpian Tamio Nipidoja? You be go with it. Saninigo Siaga, a young fool, artist of Machaibu, Shinia Bozan, a gong ten item. Ah. The Bangaye, a low lower, so the Bangaye, young daughters, so they are out, so they are general shimmy activity. Go tear. The met Jesus or John Piatkin, so the Guru, Janole, Guronet, Nabu, Guronet, Nitin Chin, Guronet, Jinguinema, Niachin, Guruya, Payma, Dorema, Niachin, Guronet, alone da to do Niachin Mugu, Pibalo, Sasu Tone. So don't know Piatkin, Ale, Kondo, Nineve, Pibio, Macondo, Nineve, Pibio. Says any that lot of lomashi, but no. So, a massia teo teves, the mean the owner. So, many were the nails, ya. Payakin at change you are the queen of Payakin, be it, Jesus or Chimamba. Payakin at change you, come, see a patch in at the lace, or the Mahonga la donga, Luri, yaw dying up. Payakin shima, take 2 inches up here. Yan, 2 inches up. Payakin, see my meat through 2 way, I may swing. Hala, Tawi Minji Abrupiole? Payadiki ain't no matter yet, Niyadaha. Yep, bound the town Temaka Gombare. Sinzachi, no? Sinzachi. Do ye tetama to Sinzara? Payashi, Kuroye, down no ye mali, you know. Kuroye payment or de mali. Kurone atu near the yellow so ye. The yakalibe piba. Ain't the yaka, you know, be my town out of your lola ome. Yare, allow tea to Sinzara the Bawa pite. Payadikin would think Pelu Kuku and the letter in the Yichire. Payadikin Shiro Mogutin Larekama, Pelu Pin Simbiro Ladder, the Tetra Yichire. Payadikin would think Pelu Mimbiro Kuku at the Leha. Then a Tambo Tachin Poma, Payadikin a G Mas or Lolo Toma Pite. Tawe Minchika, the Yeta Liver to Nichin Lupionidam Hobabu. The Yen Nilushi in the town Lolo to Lolo Yadid Lupionida Pite. The town drago to Loma Machapulo Pionida Pite, and it the town drago to Zadikan Yere, Kurone Tayepe Nipayazi Lupioni de Pawa Pite, Chiswado Nico Monmaru, the town Sura, Nippon Tone Lau Shireka Lau Pionida. No, did it the Matico Chino Yaula Rekama, Jesuro Jump? Eddie Paymando Sure Yago, Luri Mienta Aulo, a thindo Nine Labi Payashinga, the King Corrito Apia, Pinsin Tabi Pite. That would generally mean that, Messoy. Then,
面大昂都撒比了标了。面大昂撒标了吃吧。都也标了压力个俺我是也高呢。看起撒巧恩爱撒力高个撒帕路线。撒东个撒比了帕。耶稣的皮勒布给他的妙一切勒都抓到母的卡嘛。路面的路大撇到俺路阿贝都。哪个阿贝都撇的说着的你乎。特别多的个美的。路球的个古罗个巴蒂萨西亚约翰。巴蒂萨西亚约翰路巴路表示没加给阿贝阿达看亚的。这种路都个嘞起码说路的脑个路的个喵喵说脑大的样的好的这种。哦约翰喵变薄的啦所以对口的美的撇的。巴蒂萨西亚约翰回来个阿丘个埃利亚。เอลียาสว่าในเมลักษณะจีมาสว่าเล่าปีประมาณลูฮัลลาเมียวเมียสว่าในเมลักษณะเล่าเรื่องจีลูกาเลเอลียาเวนซาราเมียพี่นี่ตลาเอลียาเมียลาสุดเนี่ยทำมาห้องกูตีเรตุริกาเลยยอดอปอดอพิอราชิเลแต่ช่วงกาเลเอเยเรมีเนี่ยตูเรลูกเยเรมีสุดาก็รอพี่ซีจีฮัลลาต้องเตียนจีต้องเตียนจีปีประมาณเปลี่ยนเลยที่สาวจีสุดเนี่ยปรับเพจีตบ้าสุดอัตตาก็ปิ้วเปลี่ยนไปไหมพี่สีไหมพี่สีไปแล้วมาปิ้วเปลี่ยนไหมปิ้วเปลี่ยนไปเปลี่ยนที่สาวไหมเนี่ยมีอยู่มีอะไรสุดเลยอัตวิคอร์เนี่ยพระพักเราไปตรงมีนิจาร์เลยพระพักเราไปมีนิจาร์เลยพระพักเราเสียดบ้าพี่เดพระพักเราไปมีนิจาร์เลยลูกพี่นี่เดตุรีมีอยู่มีอะไรสุดเลยมาที่คุณยิ่งชูกันตุ้ดไปเรียบเปลี่ยนไม่เลยสังอายุโตเต็นทุเล่งอ้าวเป็ดตุลูเทนต์เนี่ยมีโนอ้าวเป็ดลูเทนต์เลยไปลูเทนต์เลยแต่ไปโรดีเลยกูรอพี่ก้าวหน้ามาก้าวหน้าสุดเลยตุ้ยคอยดอกมีอะไรชิมาบ่แต่ไซเบอร์ชิปเทรนนิ่งมาเตี้ยวเสียรีลาลาเตี้ยนั้นเสียรีมีอะไรได้มีอะไรได้มาเนเนลี่โอ้อะไรมันตีได้ลูกพี่ได้เดอะไรเก็บปลาได้หรอมาพี่อยู่มีอะไรตัวบาพี่ยามเลสเราจะพามีเส้นสายมีสาวนี่เลยตัวมีอะไรพี่ได้บ่เฮ้ยเดมีอะไรเฮ้ยเดมละเนาะเตี้ยนั้นนี่ไปลูดูเสียงเตี้ยแต่นั้นเสียดายเลยจำพามีนักข้ามีคนมีอะไรบ้างสิได้เราไม่รู้งาก็บลูเทนเลยลูแต่คือเยซูก็มีเรื่องขามาเราปีที่ก็พิอร์เลยปีที่ก็พิอร์เลยปีที่พิอร์เลยสักการะบาพิอร์เลยสิโรกูรอดีคริสต์ดีหูโตคริสต์สุดาก็ไปเตะขันโตตูไปเตะขันโตเกิดเทนชิโกคริสต์ลูกคนเลยไปเตะขันเนี่ยสุดเลยจะกลัวหาพยานเนี่ยสั่งใส่เนี่ยสักการะพี่เด้เบิดติขันเนสุรากะทาวระพยาสิกะลาโดยากุพิอราพิเตเบิดติขันเนสุวะโลกะกะลาเรยามะโหบุดาจองมุโลเบิดติขันโดตูสุเรสะกะลงโกเปติยุกะพิอเรคริสโตดีฮูโดอะเทศินโดมูโดพยาทะคินสุเรสะกะลงทะพิอบาเรอะเทศินเนพยาทะคินสุเรสะกะลงฮาตะมะฮาวโกติโดตูเรลุพิอรามะโหบเปเนโทพยาเนอะเสตเวชิโดตูกะพิอเรสะกาพิอัตชินอมุโดทาวระพยาสวยสักลงกูโลกาเรกะบาดาเรมาชายมาตุยูอัตชินอทาวระพยาสวยสักกากูตมาจันซาดีอุโดทาวระพยาตมาจันซาเรมาไปตุยดีสักกาฮาตสูดีโดทาวระพยากูเปียวรับผิดดีสักกาฮาเสจาวลากูพันเซเนพยากะผิดเดลูเปียวรับผิดดีสักกาฮางาทาวระพยาพิเตงาดีงาเป็นพิเตสุดเลยพยาเยสกาโรพิเตทอทาวระพยาเยตาโรพิเตลูกเปียบิโดมาอัตเชนเดพยาพิเตด้วยเจ้าเนี่ยยิสุกะชิมาองบารุนะตินดีมิงลาชีเดมิงลาสุดเลยสกลงหายองจิตุมยานาเลบุเยจิเดยองจิตุมยานาเลบุเยจิเดมิงลาชีเดสุดสกลงมิงลาสุดากะพิสุงจิลูกเปียรับพิเตพักมีดอยปีสงจีเดมามิงลาชีเดยาวไต่มาเจอเนี่ยมิงลาชีบาสีสุดสกลงอ่ะพยาธิคิงก้าวจีมิงลาเต็มประมาณปีสงบาสีลูกเปียวรับพี่เดเต็มแต่ทำมาลูระอาลูกพยาธิคิงปีสงสีเมลูกเปียวรับพี่เดแต่จำลูกก้าวจีมิงลาเต็มที่มิงลาชีสีตัดดีอาจามุกาตัวเอตัดดีอียาโกเต็มอาพอพยาธิบ่าวก้าวเก่งบ่าวนายชีดามุโดงาขมีรอดีพอพยาเดแต่คิงเยชูกาซาบีโรมาเปียวเรคามางาโกดีโลพอพยาในเจียมูฮาโลกากามาพิจัยบูฮอริมีจิกามาพิจัยบูพิจัยจากาโรอดีกาพิจิกาฮอริทาวระพยาสิกาก้าวเก่งยากาท
Thawara Paya, Kangi Yaka La Do Yadi, Ting and Nalongdago, Popia don't think Tita Pietelu, Pura Piet. Chisolo Nico Monomari, Digini Thawara Payadi, Genericating Shimpiete, the King Carrito, the Genericating Shimpiete, told the King the Taro Pietelu, Yonine Nalongdaha, Loka Gamalau. Loka got Ben Nick the Yisi Agama, Mapopia, Nick the Yisi, the Janta Poku, Pura Piet. Janda, Jansayo, Pura Piet. Dini Tetama, Yeshu Crypto, the Chenoi Gating Shin Pite, Yeshu Crypto, the Tower of Payaya, Taro Pite, Loka, Juala, or Gong Ginga, Lado, Payapite, Lutin, Yung Dalu Shin, To Yaha Loka got beaded, Tingansam Ho. Tingo, Tower of Paya, Popia, a Yapite. When you know Payaga, Popia, a Yapite. Bajole, To the Kinga, Tingo, Sagapio, O Mapito, Jon Pite. To the King Yeshu Crypto, Babioletilla. Dajamulore, a tweet up in Pio di Mohobe, Gong Game Bonashi, Nakamiro, Naso diga, Tindi Petru, Peter, the Rock, Chowto, Chowko Pura Pit, Greek Lu, Chows the Gau Pura Pit, E. Chowboma, not a thingo disome, Eddie Chowboma, Eddie Chowboma, Kangande Chowke, Kangande Aja, think Yonji Jet, think a theta will be seen at Payadaki, Gong Game up beat it. Jungji Jepoma, Tingunga, a thing will sort this out, my loop your body. Eddie, a thin dog would this out chain a muha. Bega sadly, Tawara Nanga Sara Pite. Tawara Nanga Sara Pite. The Mayas away. Dutiaza, though, a kanji konima, chi, eh? Sorry, Yaswin Jopo, not Yaswin Jop, Dutiaza. Kanji Konema Jilo Shin, Sholomo Minjiga, suit down him. They might not do South Bidwari. South Bidwabidoma to suit down a kama. A kanji ngama do a moting a pity, so that you are. Tweet it. A kanji koneko and a tickle yaw de kama. Todo Sholomon di. Patana Pue Pidoka Gong Ginga Mi Jayue Mishoya Jit Asashi Do Jim Yogo Long the Pin Aindo the Payada King Bone Don It Pire Bian Pame Sholomon the Patana Pue Pidoka Gong Ginga Mi Jayue Gong Ginga Mi Jare Eddie Miga Loka Mim Hobu Gong Ginga Jare Mi Pit Jippalin Titaji and Muga Loka got loaded ya pite, Payago goza change out pite, Payago column yolon chip, Payago patana pujin pite, Loka got a ya, Payago theatre duga, Payashi, Namane, patana pule de akama, Tower up Payane, a seya pito. Eddie a seca bapilato, Mijala, hallelujah. Eddie a seca bachala, Mijala, pito ma, ain't all the Tower up Payai, boom! The presence of the Lord, filled with the Holy Spirit. Tan shinto winyin do phaya ye boun edi paiman do takhu long go pye de pyo chin ne aya ga loka ga lou ya me aya shi de nalon da ne sakat chin shi de a pyin sin ya me paiman do so saw ya de aya shi de kanji ne go chano pyan twa me kanji ne ma sorry kanji tou ma ya zwin chou be no To pure as a galley shire. Bema salmon, sorry, can't you chop him, eh? Ah, hobby, chowing in him. Guroga, Guro, Jane Wood Domuya, eh? A same ye, D Domuya, a same ye, Nido Muya, Tano, a geno, D Sauba, you, Mosude. Sashi yaw de kama. A can you chop it? Do yaw de payadigini, meji boma, ludogo, eka ama. Ludo doing eka ama jane wood domu milo. Il, Sinzanida no? Nga, sauto sau nebi, guro de ki jane ba malalu to Sinzanida gala pite. Sholomo minji ga paimado sau nide gala ma jane ba malala. Gaungin ne, gaungin de gadui a to amya. A mien zong to gaungin di guro gu masang makai nai di pite. A jano di sauto I engu a be sobo ya shi da ni. Do you have a word, Emma?
พยาธิคินด้วยเป่มันดอตูตีสอดอจองอย่างตูกုံอยู่เด้ตวยพากินดาวิดมินจีก็สอดฉินเป่แม้มินเล็กก็อตวยผิดเด้ลูตัดทาเล็กผิดเด้มาสอดอย่าปูเด้มินเยตาโซโลมอนก็ไปสอดบาลูเปียวเด้แต่ละมอโซโลมอนสอดลาเด้อะคามาโซโลมอนใส่ทับมาแลกะดีรอก็รอกูรอจั่วลามาบ่อกูรอสอดค้านน่ะผิดเด้ลูเปียวไปแม้กูรอจนอสอดเด้คามากูรอจั่วมาจั่วลาบ่လူထဲမှာနေပါမလားကောင်းကင်ကမဆန့်တော်လို့များကိုတော်ကြွလာရတာလားသူရဲ့တောင်းတခြင်းကိုစဉ်းစားကြည့်အောင်သူနဲ့ဖယားနဲ့ဝင်းနေတယ်ဖယားသည်ဖယားလူသည်လူလူသည်အပြစ်ရှိတယ်ဆိုတာသိထားသောကြောင့်ဖယားနဲ့လူနဲ့ဆက်ဆံလို့မရဘူးဆိုတဲ့အတွေးခေါ်ကရှောလမုန်မှာရှိပါတယ်သို့သောဖယားသခင်ကဂတိတော်ကိုထားပြီးမှငါကြွလာမယ်မင်းငါအတွက်ဗိမ္မာတော်ကိုဆောက်ခွင့်ပေးတယ်လို့ပြောခြင်းမူကဖယားကိုကိုးကွယ်ဖို့ရတဲ့ဗိမ္မာတော်ဖြစ်သောကြောင့်အဲ့ဒီဗိမ္မာမှာကိုတော်ကမင်းနဲ့ကြွလာပြီဖြစ်တယ်ကြွလာပြီဖြစ်တယ်ဘယ်လောက်ပြောမလဲရှောလမုန်မင်းကြီးဘယ်လောက်သူကျေနပ်ကမ္ဘာလောကတစ်ခုလုံးမှာတယောက်မှမရှိဘူးတာမျိုးကမ္ဘာမြေကြီးပေါ်မှာနိုင်ငံပေါင်းမြောက်များစွာရှိတယ်ထာဝရဖယားကြွလာတဲ့နေရာမရှိဘူးကြွလာတဲ့နေရာဗိမ္မာန်တော်ပဲဖြစ်တယ်ဟာလေလုယာဗိမ္မာန်တော်ဖြစ်တယ်တဲတော်မှာကိုတော်ကြွလာခဲ့တဲ့အချိန်တွေရှိခဲ့တယ်ဤသီလာလူမျိုးတွေအတွက်ဘုသူတွေတွေ့လေဤသီလာလူမျိုးတွေခံစားရတယ်နေ့အချိန်မှာမိုးတိမ်ညအချိန်မှာမိတိမ်ကဲ့သို့ဘုရားရှင်ကခေါ်ဆောင်သွားတာကွင်းကွင်းကွက်ကွက်မြင်ပြီးမှသူတို့တွားလာရလားဖြစ်ပေမဲ့ဘယင်ကာလရောက်လာတဲ့အခါမှာအဲ့ဒါတွေပျောက်သွားပြီကိုတော်ကျွန်တော်စိတ်လှုပ်ရှားတယ်ဒါကြောင့်မလို့ဒါဝိတ်မင်းကြီးကအမြဲတမ်းတည်ဆိုတယ်ကိုတို့ရဲ့ဗိမ္မာတော်မှာကျွန်တော်နေရတဲ့အခွင့်ကိုတို့ကျွန်တော်အတွက်ကာကွယ်ထားမယ့်အရာတွေကိုတို့ရဲ့နေမှာကျွန်တော်တိုးဝင်ရတဲ့အရာတွေကျွန်တော်အတွက်ကိုတို့အတွက်လုံခြုံတယ်ကိုတို့စီမှာကျွန်တော်နေကြရတဲ့အခွင့်ဒါကြောင့်မခံစားကြည့်ပါဗိမ္မာတော်ဆိုတဲ့နေရာကိုသင်ခံစားကြည့်ပါယေရုရှလင်မြို့ကနေပြီးတော့မှဇီးအောင်တောင်းဘုရားရှင်ရဲ့အသက်တာဘုရားသခင်ရဲ့အလိုချင်မှုကကိုတော်ကိုးကွယ်ခြင်းချီးမွမ်းခြင်းအသက်တာလိုချင်တဲ့အခါမှာဘုရားရှင်ပြင်ဆင်သွားတာတွေကျွန်တော်သိကြပြီမဟုတ်ဘူးလားအခန်းကြီး9အငယ်2ကိုဆက်ဖတ်တဲ့အခါ3ကိုဆက်ဖတ်တဲ့အခါမှာထို့သို့2မှာပဲဖတ်ထာဝရဘုရားအိမ်တော်သည်ဘုန်းတော်နှင့်ပြည့်သောကြောင့်ယစ်ပရောဟိတ်တို့သည်ထာဝရဘုရားအိမ်တော်သို့မဝင်နိုင်ကြထို့သို့မိကြ၍ထာဝရဘုရားဘုန်းသည်အိမ်တော်ပေါ်မှာတက်ရောက်ဒီကိုဤတေလာအမျိုးအပေါင်းတို့သည်မြင်လျင်ကြောက်ခင်းအရ၌မြေပေါ်မှာဥချပြတ်ဝတ်လျက်ကောင်းမြတ်တော်မူသည်ဂရုဏာတော်အစင်မြဲတည်သည်ဟုထာဝရဖယားကိုကိုးကွယ်ကြ၏ထာဝရဖယားကိုကိုးကွယ်ကြတယ်ဖယားရှိတဲ့နေရာဟာဖယားဘုံပြည့်စုံတယ်ဖယားဘုံရှိတဲ့နေရာမှာသင်ကိုယ်ကိုချင်းကိုလှုပ်ပါလို့ပြောချင်တယ်။ဟာလေလုယာ။ဒီနေ့မြောက်များတော်သူတွေအသင်းတော်လို့ခေါ်တဲ့နာမတွေမှာကျွန်တော်တို့ကိုးကွယ်ကြပါတယ်။အသင်းတော်လို့ခေါ်တဲ့အဆောက်အဦတွေမှာကျွန်တော်ကိုးကွယ်ကြပါတယ်။ကိုးကွယ်ခြင်းမှုကိုကျွန်တော်ပြုတဲ့အခါမှာမှန်ကန်သောကိုးကွယ်ခြင်းကိုပြုလျက်ကိုတော့ဘုံကြပါစေလို့ဆုတောင်းဖို့အရေးကြီးတယ်။ကိုတော့ဘုံကြတဲ့အသင်းတော်ဟာကြီးမားစွာပြောင်းလဲတဲ့အသင်းတော်တွေဖြစ်တယ်။ကိုယ်တို့ဘုံကိုတို့ရဲ့နာမကိုတို့ရဲ့မျက်မှောက်တော်ရှိတဲ့အသင်းတော်တိုင်းဟာနမိတ်လက္ခဏာဖြစ်သောအသင်းတော်တွေဖြစ်တယ်။အဲ့ဒီနမိတ်လက္ခဏာရှိတဲ့အသင်းတော်တိုင်းဟာကိုတို့ကြွားရောက်တဲ့အသင်းတော်ဖြစ်တယ်။မြောက်များစွာသောသူတွေကိုပြောင်းလဲစေတိုင်းတကယ်လို့မြောက်များစွာသောသူတွေရဲ့အသက်တာမှာလွတ်ချင်းကိုပေးတဲ့နေရာဖြစ်တယ်။ဒါကြောင့်မို့လို့ပေတရုကိုပြောတဲ့အခါမှာမဿဲ16ကိုပြန်သွားရအောင်။ပေတရုကိုပြောတဲ့အခါမှာငါဒီအသင်းတော်ပေါ်မှာဒီကြောက်ပေါ်မှာဒီအသင်းတော်ကိုငါဆောက်မယ်ဒီအသင်းတော်ကိုငါဆောက်မယ်တတိထားဖို့အရေးကြီးတယ်ဓမ္မသစ်ကိုရောက်လာတဲ့အခါမှာအသင်းတော်ဆိုစကလုံးသုံးပြီးတော့ဓမ္မဟောင်းမာတုန်းကဗိမ္မာန်တော်ဆိုစကလုံးသုံးခဲ့တယ်တဲတော်ဗိမ္မာန်တော်အသင်းတော်ဒါလေးကိုကျွန်တော်သဘောပေါက်ထားလို့ရှိရင်နည်းနည်းပို့ပြီးတော့သိတာတယ်ငါအသင်းကိုငါဆောက်မယ်ပြီးတော့မှ16ရောက်လာတဲ့အခါမှာဘာပြောလဲကောင်းကင်နိုင်ငံတော်ဤတော့တို့ကိုလည်းသင်အားငါပေးမယ်အဲ့ဒီမှာတော့တို့ဆိုရဲစကလုံးပြောပါတယ်တော့လို့ပဲမပြောပါဘူးအင်္ဂလိပ်က keys s တလုံးပါလာတယ်အများကိုပြောတာဖြစ်တယ်တော့တစ်ချောင်းတည်းကိုပဲပေးတာမဟုတ်ဘဲနဲ့တော့တို့ကိုလို့ပြောတယ်ပါတယ်မြောက်များစွာသောတော့
ลุชินเนี่ยมิ้วซงโกเป้แม่เนียลุชินเนี่ยโกเปลี่ยนเซ่แม่เนียก้าวจีตะกาโกพ่นแม่เนียเตอัตตายะออมเมญชิงโกเปลี่ยนเซ่แม่เนียเต็งโกပြောရွှင်ခြင်းဝမ်းမြောက်ခြင်းအောင်မြင်ခြင်းငြိမ်သက်ခြင်းကိုပြင်ဆင်မဲ့နေရာဟာအဲ့ဒီကြောက်ပေါ်မှာတည်တဲ့အသင်းကိုပြောတာဖြစ်တယ်။ဒါကြောင့်မို့လို့ဗာဆက်ပြောလဲဆိုတော့ကိုတော်ဒီခရစ်တော်ဖြစ်ကြောင်းကိုအဘယ်သူများမပြောစိမ့်တော့ကပြည့်ညတ်တဲ့အရာမှာတော့အချိန်မတန်သေးဘူးမပြောနိုင်ဘူးလို့ပြောပေမဲ့ကောင်းကင်ဘုံ၌ဖြေလွတ်သမျှကိုတင်းတီမြေကြီးပေါ်မှာခြိနှောင်သမျှသည်ကောင်းကင်ဘုံ၌ခြိနှောင်ပြီးတော့မှမြေပေါ်မှာလွတ်သမျှသည်ကောင်းကင်ဘုံ၌ဖြေလွတ်လိမ့်မယ်တင်းကိုဘုရားသခင်ကတော့ပေးထားခြင်းအမှုကတင်းအသက်တာအတွက်ဘုရားသခင်ရဲ့ပြင်ဆင်ခြင်းအမှုဘုရားသခင်ရဲ့ပြင်ဆင်ခြင်းကဖွင့်ပေးဖို့ရန်အတွက်တော်၎င်းပိတ်ထားဖို့ရန်အတွက်တော်၎င်းတင်းကိုဘုရားသခင်တော့ပေးမယ်လို့ပြောတာဖြစ်တယ်အဲ့ဒီတော့ဆိုတဲ့အရာကိုကျွန်တော်စဉ်းစားတဲ့အခါမှာအမတမသေးငယ်ပါတယ်အမတမသေးကွေးပါတယ်သို့တော့တကူအမတန်ကြီးတဲ့အရာဟာတော့ဖြစ်တယ်တော့မရှိအလုပ်လုပ်လို့မရတာဒီအများကြီးရှိတယ်တော့မရှိလို့လမ်းလျှောက်ပြန်ရတဲ့အချိန်တွေလည်းမနေတာဒီအများကြီးရှိလိမ့်မယ်တော့မရှိလို့ကိုယ်အိမ်နဲ့ကိုယ်ဝင်လို့မရတယ်လည်းရှိကောင်းရှိလိမ့်မယ်ဒီနေ့တင့်ကိုဘုရားသခင်ကတော့အသင်းတော်အဖြစ်ပေးထားပြီးသားဖြစ်တယ်။အဲ့ဒီအသင်းတော်ဟာမြောက်များစွာသောသူတွေကိုလွတ်ချင်းပေးနိုင်တယ်လို့မြောက်များစွာသောသူတွေရဲ့ခိုးခြင်းစာတန်ရဲ့ခိုးခြင်းနှိပ်စက်ခြင်းဖျက်ဆီးခြင်းနဲ့တတ်ခြင်းကိုလည်းသင်ကာကွယ်ဖို့ရတယ်ပေးထားတဲ့တော်ဖြစ်တယ်။သင်ရဲ့တောင်းဆိုခြင်းသင်ရဲ့နှုတ်ဖွက်ရပြောခြင်းသင်ရဲ့ဆုတောင်းခြင်းသင်ရဲ့ဖယားသခင်နဲ့အလိုတော်ကိုသိပြီးတော့ပြောဆိုခြင်းအားလုံးကိုထိုဖယားကကောင်းကင်ဘုံကအလုပ်လုပ်မယ်။ဘာကြောင့်လဲ?ကောင်းကင်ကလာသောစကားဖြစ်သောကြောင့်ဖြစ်တယ်။ဂတိတော်ကဒီနှုတ်ကပတ်တော်မှာရှိတယ်။အဲ့ဒီဂတိတော်ဖွင့်ပြခြင်းအမှုကဘယ်ကအလုပ်လုပ်မလဲဆိုရင်ထာဝရဖယားသခင်ကအာမခံရဲ့ကောင်းကင်ကအလုပ်လုပ်ပေးမှာဖြစ်တယ်။ယုံကြည်သူချစ်စွာသောညီကိုမောင်နှမတွေသင်ရဲ့ပြောတဲ့စကားပေါ်မှာတင်ရတ္တီပါလို့ပြောချင်တယ်တင်ပြောတဲ့စကားပေါ်မှာတင်ရတ္တီပါတင်ပြောတဲ့စကားပေါ်မှာဖယားသခင်အနောက်ကအလိုက်လုအလုလုပေးမှဖြစ်တယ်တခါတလေမှာယုံကြည်သူတွေကပြောရင်ပြောတဲ့အတိုင်းမလုပ်တာရှိတတ်တယ်အဲ့ဒါတဘာဝလူတိုင်းရဲ့တဘာဝပေါ့လူတိုင်းရဲ့တဘာဝတခါလေမှာဖြစ်တတ်တယ်သို့တော့ဆရာဒီစကားကိုနားထောင်ရင်နားထောင်ရင်နားထောင်ရင်ဘုရားသခင်ရဲ့နှုတ်တော်အတွက်တူတိလာလေးတိလာလေးလေးတမန်ကရှံကစကားပြောဖို့မဟုတ်ဘူးဆိုတာကိုသင်တို့သိဖို့အရေးကြီးလာတယ်။ယုံကြည်သူအယောက်တိုင်းဟာဘိတ်တိတ်ခံတော်သူဖြစ်လာတယ်။ယုံကြည်သူအယောက်တိုင်းကိုဘုရားသခင်ကကြည့်ပြီးမှအတီးပြုတ်ပေးဖို့ရန်အတွက်စောင့်နေတဲ့ဘုရားဖြစ်တယ်။ထားပါတော့ကျွန်တော်ဆရာကလူတစ်ယောက်ကိုခိုင်းလိုက်တယ်။မင်းသွားကိုကကိုလာတော့ဝယ်ခဲ့ပါလို့ဆရာကမှားလိုက်ပြီးတော့မှလမ်းတစ်ဝက်ကြာတော့မှဖုန်းဆက်ပြီးတော့ဟေးကုတ်မဝင်နဲ့တော့စပြည့်ဝင်လာခဲ့မဝင်နဲ့တော့ကြောက်ကြောဝင်လာခဲ့ဆိုရင်တည်ပြီးပေါ်အဲ့လူကသွားပြီးတော့ဟိုချက်ဟိုပြည့်ရမလို့ဒီပြည့်ရမလို့ဟိုပြည့်ရမလို့နောက်ဆုံးပိတ်စိတ်ပေါက်ပေါက်နဲ့ဘာမှမဝင်ပဲပြန်လာတော့မှဆရာစကားတွေအများကြီးပြောရင်လူငယ်တွေတောင်ပြဿနာဖြစ်တယ်မဟုတ်ဘူးလားယုံကြည်သူစကားအမျိုးစုံပြောရင်ထာဝရဘုရားအတွက်စဉ်းစားစရာရှိတယ်တင့်စကားသည်တမာတရားကိုပြောလျက်တင့်စကားသည်ဖယားကိုယိုတည်လျက်တင့်စကားသည်ဖယားသခင်စကားအတိုင်းပဲတိတိကျကျယုံကြည်ခြင်းနဲ့တင်ပြောထွက်ရင်အဲ့ဒီဖယားကတကားကိုဖွင့်ပေးမဲ့ဖယားဖြစ်တယ်ဟာလေလုယာတင့်သားသမီးတွေပေါ်မှာစာတန်ရဲ့နှောက်ယှက်ခြင်းတွေအားလုံးကိုတခင်ဖယားကျမကျွန်တော်သည်ယေရှုခရစ်တော်နဲ့ဖယ်ရှားလဲစာတန်ရဲ့လက်နက်များအားလုံးကိုဖယ်ရှားတယ်လို့ပြောရင်ထိုဖယားကကောင်းကင်တမန်ကိုချပြီးမှတင့်အတွက်ကာကွယ်ပေးထိမ့်မဲ့ဖယားဖြစ်တယ်ဘာကြောင့်လဲဂတိတော်ကတင့်ကိုတော်တယ်ပေးမှာဖြစ်တယ်ဘယ်ပုံမှာတည်ရမလဲအသင်းတော်ပုံမှာတည်တာဖြစ်တယ်ဘယ်ပုံမှာတည်ရမလဲကြောက်ပုံမှာတည်တာဖြစ်တယ်အဲ့ဒီကြောက်ကဘယ်ကလာလဲကောင်းကင်ကလာတဲ့ကြောက်ကိုပြောတာဖြစ်တယ်တော့အသင်းတော်ဟာအင်မတန်မှအရေးကြီးတဲ့မိတ်ဆွေတို့အသင်းတော်လို့ပြောလာတဲ့အခါမှာကျွန်တော်သဘောပေါက်ဖို့ရတဲ့ကအသင်းတော်ကိုဘုရားသခင်ကအလုံးစုံတို့ရဲ့အလုံးစုံကိုပေးတယ်လို့ပြောပါတယ်အေဖက်အခန်းကြီး1ကိုကျွန်တော်တစ်ချက်ကလေးကြည့်အောင်အသင်းတော်လို့ပြောလာတဲ့အခါမှာသင်တို့အတွက်အဖွဲ့အစည်းမဟုတ်ပါဘူး
Atin do so tani ni ti ya the ba la pi do ma thong san shi thi atai la bu mho Atin do lo pyo la de akha ma ai di atin do thi myin ya de apaung so da shi de pi yin sia set pyo me ko ye ko khanda ne pat tet pi lo le sia set pyo ma phit de na pai chan lo pyo me a pyin ya myin ya de apai shi de ma myin ya de apai na khu sa lo di ni shin shin lin lin tin ti twa tin atet tai lan shao chin ga kwa kwa ma phit de ange 20 ko yauk la de akha ma ထိုတကိုးတော်ကခရစ်တော်ကိုတည်ခြင်းမှထမြောက်စေတော်မူ၍ခရစ်တော်၌ပြုပြင်သောမဟာတကိုးအာနုဘော်အရှင်ကဲ့သို့ဖြစ်၏ခတ်သိမ်းသောအထွတ်မြတ်အာနာဇက်လာပြီခတ်သိမ်းသောအထွတ်အမြတ်အာနာဇက်တကိုးအစိုးရခြင်းမှစပြီယခုဘဝနောင်ဘဝနဲ့ခေါ်ဖို့သမုတ်တော်ဘွဲ့နာမအလုံးစုံတို့အထက်ကောင်းကင်အရ၌မိမိလက်ရာတော်ပိုင်း၌အလွန်မြင့်သောနေရာ၌ခရစ်တော်အားပေးတော်မူ၍ ချေဘွားတော်အောက်တော့အလုံးစုံတို့ကိုချထားသဖြင့်အသင်းတော်အဘို့အလို့ငါအသင်းတော်အဘို့အလို့ငါသူကိုအလုံးစုံတို့အချုပ်ချာဤဦးခေါင်းဖြစ်စေဤဆိုတော့ခရစ်တော်တည်တဲ့အသင်းတော်ဟာတဲ့ခရစ်တော်ဒီဦးခေါင်းဖြစ်တယ်လို့ပြောပြီးမှအဲ့ဒီခရစ်တော်ဒီအချုပ်ချာအာနာအားလုံးကိုရတော်သူဖြစ်တယ်ဟာလေလုယာအချုပ်ချာအာနာတကို အစိုးရခြင်းယခုဘဝဘွဲ့နာမှာအလုံးစုံတို့အထက်ပြီးတော့မှ23ရောက်လာတဲ့အခါမှာထိုအသင်းတော်ကအလုံးစုံတို့ကိုအလုံးစုံနဲ့ပြည့်စုံဖို့ရတဲ့ဘုရားသခင်လိုတော်ရှိအလုံးစုံရဲ့အလုံးစုံပြည့်စုံစေတယ်ဆိုတဲ့စကားလို့သင်ဘာဖြစ်စေချင်တယ်လဲသင်အသက်တမှာဘာမျှော်လင့်တယ်လဲဘုရားသခင်ဘုန်းတော်အတွက်သင်ဘာလိုနေတယ်လဲအလုံးစုံကိုအလုံးစုံကိုပြည့်စုံစေမဲ့ဖရာဖြစ်တယ်လို့ပြောတာဖြစ်တယ် အသင်းတော်ဆိုတာကဘုရားသခင်ပြည့်စုံခြင်းကိုပြောနေတာဖြစ်တယ်အသင်းတော်ဆိုတာဘုရားသခင်ရဲ့ကောင်းကင်မှာပြည့်စုံခြင်းအလိုတော်ဒီကောင်းကင်ပုံနဲ့ပြည့်စုံတကယ်တော့မြေကြီးပေါ်မှာပြည့်စုံပါစေဆိုတဲ့အဲ့ဒီအလိုတော်အားလုံးပြည့်စုံခြင်းဟာအသင်းတော်ထဲမှာရှိဖို့ရန်အတွက်ဥဆောင်တဲ့ဥကောင်းကတခင်ယေရှုခရစ်တော်ဖျားပဲဖြစ်တယ်အာမင်သင်ယောက်ဆရာလေးမဟုတ်ပါဘူးသင်ယောက်ဆရာလေးမဟုတ်ပါ
तकिन यीशु का दिने चुनौती है अतें तो ये उगाऊं पिये थे अम्मे जजाम बोलो अतें ना को लारे का मत ये उगाऊं आप डूले लो में क्रेडो पिये डेलो तें प्योटा बो ये चीरे तें तें उसे आप डूले लो में ना प्योजा बो चाइ डेलो प्योजा बो तें ये अतें तो ये उसाऊने रा डूले लो में लो शे क्रेडो पिये डेलो प्योटा बो ये चीरे तकिन क्रेडो का एडी अतें तो ये अलोंसों को पीसों से मा ठो क्रेडो में पिये लू सुरा अकांता शे तकिन यीशु का अकांता मशे तजाम बोलो तें अतें टामा अतें तो को लारे खामा अतें तो ने मियोले ने खामा तें से लो शाजिंगा बेमाशी जले बेमान तो को चीरे खामा बेमान तो का पूसो यारा म्यारे मचावा बेमान तो सोलो प्योरे प्योरे मा आलो पूसो यारे पियारे लो सों यारे ना बेमान तो ले आलो का ची अपने लो पुरे लो यारे तबे अतें तो चारो अलोसों नो ये अलोसों पीसों बिदारे को तें वेन लारा पिये हालेलुया ऐडी या को तें कांगों तबो पापो ये चीरे तें तेटा ये पीसों चिंगो करिटो प्यादी लोका को चुआला ट्वे ला लोका लोका को चुआला लिए ले वाका टेम अते कांले तो ये म्याउ तो निमा शिंपियां ठाम्याउ डे डगो आपने गादी कांगे आ मेजी मा शिरो ทูตทิกิงกามัทเธย์24:25ปิอเรอควินตโกอานาอาลุงาเปลี่ยนยาบิอควินตโกอานาอาลุงาเปลี่ยนยาบิตะคินเยชูกาซงชงตวาเรลุตัมมัจินคันยาเรอะยาอาลุงเปลี่ยนยาบิทูตทิกิงเยชูกาอะเต็นดอเยอูซองดูเพททูตทิกิงเยชูกาอูกองเพท ဒီနေ့ကျွန်တော်တို့အသက်တာမှာဖရာသခင်ရဲ့တွာလာတဲ့အခါမှာကျွန်တော်တို့ရဲ့အသက်တာသည်ဖရာသခင်ရဲ့အလိုတော်ထဲမှာရှိနေတယ်ဆိုတာသိထားဖို့ရည်ကြီးတယ်အသင်းတော်ကိုလာရခြင်းအမှုဟာသင်အတွက်ကောင်းကြီးမင်္ဂလာအလုံးစုံတို့တွေကိုဝင်ရတဲ့အရာဖြစ်တယ်ဘာယုတ်အမြင့်ဆုံးအပေါ်ဆုံးတတ်မှာရှစ်စနေတတ်မှာသမင်းဆိုင်ရှိ
ဒီပတုနာမှာရှိတဲ့ဘာရုပ်တာဝါလို့ခေါ်တယ်ဟုတ်တယ်နော်ပေါ်အောင်ဆုံးတက်မှာအမြင့်ဆုံးပဲထိုင်းနိုင်ငံမှာအမြင့်ဆုံးတက်ထမင်းဆိုင်ရှိတယ်အဲ့ထမင်းဆိုင်ကဘူဖေးလို့ခေါ်တယ်ဟိုတော့ကလေးက50ပေးရတယ်အခုတော့900နဲ့10ပေးရဈေးကြီးသွားပြီဈေးတက်သွားပြီဒါစီဈေးတက်လို့တက်သွားတာဒါဒီဘာလို့တက်လဲမသိဘူးအဲ့ဒီတော့သွားအောက်မှာလက်မှတ်ဝယ် အပေါ်ရောက်သွားလို့ရှိရင်ဂျပန်စာလည်းရှိတယ်တရုတ်စာလည်းရှိတယ်အင်္ဂလိပ်စာလည်းရှိတယ်ယူရီးယားစာလည်းရှိတယ်အကုန်ရှိတယ်သင်ပါစားကျင်တယ်စားကျင်တာအားလုံးရှိတယ်သင်ဝင်သွားတဲ့အခါမှာဘာမှမစားဘဲပြန်ထွက်လာလို့ရတယ် စိတ်မလှုပ်ရှားပဲနဲ့တက်သွားလို့လည်းရတယ်ဒါပေမဲ့စိတ်လှုပ်ရှားပြီးတက်သွားလို့ရှင်တင့်အတွက်ဝမ်းမြောက်စရာတွေမြောင်များစွာပြင်ဆင်ထားတဲ့နေရာဖြစ်တယ်တင်ဘန်ကောက်ကြီးတစ်ခုလုံးကိုကြည့်လို့ရသေးတယ်လေတဝေးဝေးနဲ့အပေါ်ဆုံးတမှာတက်သွားရင်သူပတ်ချလဲနေတဲ့ဆက်ကြီးရှိတယ်ဝေးသွားနေတယ်အဲ့ဒီပုံမှာတက်လိုက်လို့ရှင်လမ်းလျှောက်စရာမလိုမတက်ရနေတာနဲ့တပတ်ပတ်ပြတယ်သူက ခါပဲတင်လက်မှတ်ဝင်အပေါ်မှာစားလို့ရတယ်ကြည်လို့ရတယ်ဓာတ်ပုံရိုက်လို့ရတယ်ကြည်နှက်စွားနဲ့နေဝင်သွားတဲ့အရာကိုကြည်လို့ရသေးတယ်လှပတဲ့အရာတွေကိုကြည်လို့ရတယ်ပြင်ဆင်ခြင်းအားလုံးကလောကနဲ့ဆင်တဲ့အရာလူလုံနိုင်တဲ့အရာမှာအများဆုံးအကောင်းဆုံးလှုပ်ထားပေမဲ့လူတော်တလောက်လှုပ်နိုင်တယ်ဆိုရင် သခင်ယေရှုရဲ့အလုံးစုံသောအလုံးစုံရဲ့ပြည့်စုံခြင်းကအသင်းတော်ထဲမှာရှိတယ်ဆိုရင်သင်ဘယ်လိုမြင်တယ်လဲ။သင်ရဲ့ကြမ်းမာခြင်းဒီမှာရှိတယ်။ဟာလေလုယာ။သင်ရဲ့ဝမ်းမြောက်ခြင်းဒီမှာရှိတယ်။သင်ရဲ့ငြိမ်သက်ခြင်းကိုဒီမှာပေးနိုင်တယ်။သင်ရဲ့အောင်မြင်ခြင်းကိုဒီမှာပေးနိုင်တယ်။သင်ရဲ့ဖျားနဲ့နှွေးထွေးတဲ့အသက်တာကိုဒီမှာပေးနိုင်တယ်။ဟမ်။သင်ရဲ့အကျွေးပြတနာ၊ကြ
Samibu Pinya in a patate Piatana. A long zone do it up shiga. To ye shoe crit on my sheet up here. Bajole, to ye shoe crit or a thin door dema. Time pido, usau nido jump here. Amen. Then Erago Dwilushi. To yago thin twimesui. Then at the diet, all me jing would then yam up here. Dini, paya the king up, papilu, thingu. Loka dema, tabima, a thin door would tire ale. Loka dema, tabima, papilu, thin door would tire ale. A thin door so that got thin labo pite, thin labo pite. Daddy Macabene, the king ye sugar, the mandodishin, boluga, pure no. Tiko kainto, nge sechom. Tiko kandaga, paya the king, bayman pite. Did you call your bayman look piantone? A thin door lumatone, dalusia, pianbiro, a deep tap puny, a dread of piogene. ဒီနို့ဒီဖရာသခင်ဘိမှန်တော်ဖြစ်ကြသည်ကိုလကောင်းဖရာသခင်ဝိညာဉ်တော်သည်သင်တို့အထက်၌ဂျင်းဝတ်တော်မူသည်ကိုမသိကြသလောရဲ့ကြီးစားဆိုတော့အပြင်တဒံအတွင်းတဒံအပြင်တဒံကအသင်းတော်အတွင်းတဒံကဘိမှန်တော်ဘိမှန်တော်ဆိုတာကဘာလဲတိလားဖရာကိုဆက်ကပ်ဖို့အသက်တော်ပြောတာဖြစ်တယ်ဘိမှန်တော်ဆိုတာကတန့်ရှင်းဖို့ပြောတာဖြစ်တယ်အသင်းတော်ဆိုတာပြည့်စုံခြင်းတဲ့တဲ့လိုတာအလုံးလှုပ်ဆောင်ပေး
ये योबाओ मेंजी शिद्ध में आता मेंजी रे आलोंगा प्यार के अपेम आ रहा हो तो आ रहा कहाँ मत तो अपेजी में लोग आ रहा पिटे सेका यार आ रहे जी में पिटे तो अपेज लोग पो लोग आ रहा शिरे तो कोगो यार आ रहे कोंचा से यम म्यारे ते अत्यंता अत्वे ते ये को खंडा को प्यार की लेटर मा को आले पालू प्योरे रहा पिटे ते अपेम आ रहा को लारे मा कुरोगा भालू जिने दिला living sacrifice अत्यंशिन तो ये को पूजो बामी जाओ တင်တို့အတွက်ငါလိုရှိတယ်ဟာလေလုယာဒါကြောင့်မို့လို့ဗိမ္မာန်တော်ဆိုတဲ့စကားလုံးကိုတုံးတယ်အသင်းတော်ဆိုတဲ့စကားလုံးကိုမတုံးဘူးတင်တို့ဤကိုခန္ဓာသည်ဖျားသခင်ဤဗိမ္မာန်တော်ဖြစ်တယ်ဗိမ္မာန်တော်လို့ပြောလာလို့ရှိရင်တင်ဆက်ကပ်ဖို့ဖြစ်တယ်
အသင်းတော်လို့ပြောလိုက်ခရစ်တော်ရဲ့ပြည့်စုံခြင်းလို့ပြောတာဖြစ်တယ်။သင်ရဲ့လာခြင်းမှုဟာအောင်မြင်တော်သူဖြစ်ပေါ်ရန်အတွက်သင်ဘဝတစ်ခုလုံးကိုမဆက်ကပ်ရင်မရဘူးလို့ပြောနေတာဖြစ်တယ်။သင်ပိတ်မှန်တော်ထဲမှာဝင်ပြီးရှိသမျှအားလုံးအသင်းတော်ထဲမှာလာရောက်ပြီးတော့မှအားလုံးကိုရအောင်ယူဖို့ပြင်ဆင်နေပေမဲ့သင်ရဲ့အတွင်းကအရာကိုဆက်ကပ်လိုက်ပါလို့ပြောနေတာဖြစ်တယ်။နည်းနည်းတဲ့
nalong tao pe lai phu pyo ni da phit de ai di nalong tao ko pe lai lo shi yin tin ye a the ma chain wut daw de winyin daw phaya ga belaw wan ta ma le da chaung mulo phaya thakin I bait man daw di tan shin ya yi a nge 16 ko yauk la de kha ma 38 ma tan shin ya yi tin pe ya tin pe ya pe chin mu sa tan shin chin ne twa de a ya phit de hallelujah hallelujah ဒီနေ့တင့်အသက်တာကိုဖျားသခင်ခေါ်နေတာဖြစ်တယ်တင့်ကိုအလုံးစုံတို့ရဲ့အလုံးစုံထဲမှာထားတဲ့ဖျားပြင်ဆင်ပေးတဲ့ဖျားတင့်အတွက်ပြင်ဆင်တဲ့ဖျားကတင့်ရဲ့ဆက်ကချင်းကိုမျှော်လင့်နေတဲ့ဖျားဖြစ်တယ်တင့်ရဲ့ဆက်ကချင်းပေါ်မှာကိုရောကျွန်တော်အသက်တာအားလုံးကိုအနံပါတယ်ဆိုရင်ကိုရောကလေအလုံးစုံတို့ရဲ့အလုံးစုံရဲ့ကောင်းကြီးမင်္ဂလာတင့်ကိုချပေးမှာဖြစ်တယ်ဟာလေလုယာချစ်စွာသော
ချင်တာ on fire ဖြစ်နေတာကျန်ကလေးပညာဒီပိုင်းမှာဆရာဟောမယ်မင်းဒီပိုင်းမှာဧည့်သည်ရှိတယ်စတုကြဧည့်သည်ရှိတယ်ဗျာကျွန်တော်ဘယ်လိုလုပ်ကြမလဲအေးဗျာပေးဗျာမင်းဒီပိုင်းဧည့်သည်ဆိုတော့လည်းပေးရတာပေါ့ဧဝတ်တော်ပြုတ်ဖို့လိုပါတယ်ဒါပေမဲ့ကျွန်တော်လည်းမဟောတာကြာပြီ on fire တော့ညပိုင်းတော့ယူမယ်လို့ဆရာပြောထားတာညပိုင်းကျတော့အကြောင်းမျိုးမျိုးကြောင့်ရောက်မှကြီးဆုံးတယ်ဆိုတော့လည်းအလုပ်များတော့မဟောရအောင်ဒီတစ်ပတ်ကျတော့လည်းအမှုတော်ဆောင်တွေရှိတယ်အကုန်လုံးနေတွေပို့ပေးလိုက်တယ်ဂျေဆုတော်ကြောင့်ဆရာမဟောလို့မရတော့ဘူးဘာကြောင့်လဲဘုရားသခင်ကတင်တို့အတွက်ကျွန်တော်အတွက်ဆရာအတွက်ကောင်းကြီးပြင်ဆင်နေတဲ့ဘုရားဖြစ်တယ်အာမင်ဘုရားစီကလာတဲ့စကားဟာကောင်းကင်ကလာတဲ့စကားဖြစ်တယ်မိကြတဲ့အရာအားလုံးဟာကောင်းကင်ကကြာတာဖြစ်တယ်လောကကဖြစ်တဲ့အရာတွေခဏပဲပျောက်သွားမယ်ကောင်းကင်ကလာတဲ့အရာကဘိတ်သိက်ခံသောစကားဖြစ်တယ်အရောက်တိုင်းဘုရားသခင်ကောင်းချီးပေးပါစေလို့နော်ကျွန်တော်အလုံးမတထပြီးတော့မှဆူတောင်းပြီးဆက်ကကြရအောင်ဘုရားရှင်နာမှာကျွန်တော်ဆက်ကကြရအောင်ဟာလေလုယာကျွန်တော်နှလုံးသားများကိုပြင်ဆင်ရအောင်ဘုရားရှင်ကျွန်တော်ကိုဗိမ္မာန်တော်ဖြစ်စေတဲ့ဘုရားကျွန်တော်ရဲ့အသင်းကိုအသင်းတော်နဲ့ခရစ်တော်နဲ့ဦးဆောင်တော်သူဖြစ်စေတဲ့ဘုရားနာမကောင်းချီးပေးဖို့ဖြစ်တယ်။ဟာလေလုယာ။ဟာလေလုယာ။ဒါတပတ်တစ်ချိန်ပြန်ဆိုကိုတော်ကျွန်တော်ပြောပါမယ်။ဝိညာဉ်တော်စေချွာတော်ပါ။ဒီလိုသားမျိုးဖြစ်စေတယ်။တတတဲ့ကိုဆက်ကပ်ပါ။တဲ့မနောက်မနောက်ကြနေပါ။ဆက်ကပ်ဖို့ဘုရားကခေါ်နေတဲ့ဘုရားဖြစ်တယ်။ကတိနေပတ်သက်ပြီးမှစိတ်မချသေးတဲ့သူတွေစိတ်ချဖို့အားပေးခြင်းနဲ့စိတ်မချသေးဘူးဆိုရင်ဆရာများနဲ့လာရောက်ပြီးတော့အများဆုံးလာပြီးဆွေးနွေးကြပါ။တင်ကိုဖျားချစ်တယ်။အပေါ်မှာရောက်ပြီးမှမပါပါဆိုရင်